ပါရှင်များအားလုံးမင်္ဂလာပါခင်ဗျာဒီကနေ့မှာဖေ့စ်ဘုတ်မှာမိတ်ဆွေတို့ပို့စ်တစ်ခုကိုတင်ကိုမမြင်စေချင်တဲ့သူတွေမမြင်အောင်လုပ်တဲ့နေ့စဉ်တစ်ခုကိုကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ဖေ့စ်ဘုတ်မှာပို့စ်တစ်ခုကိုတင်သည်ဖြစ်စေမိုင်းဒီခေါ်မိုင်းစတိုရီမှာပို့စ်တစ်ခုကိုတင်သည်ဖြစ်စေကိုမြင်စေချင်တဲ့သူကိုမှရွေးပြီးတော့မျှဝေတဲ့နေ့စဉ်လေးတစ်ခုကိုကျွန်တော်
ကျွန်တော်ဒီ profile နဲ့ပြမှာဖြစ်ပါတယ်ပထမဆုံးကကျွန်တော်တို့ post ကိုတင်မယ်ဆိုရင်ကျွန်တော်တို့ကွတ်တုံယူပါမယ်ဆိုတဲ့နေရာနေပြီးတော့ကျွန်တော်တို့ post ကိုတင်ကြည့်ပါမယ်ဖိုတိုအန်ဗီဒီယိုမှာကျွန်တော်တက်ပုံလေးတစ်ပုံတင်ကြည့်မှာဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ဒီပုံလေးကိုကျွန်တော်တင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ next ကိုနှိမ့်လိုက်ရပါမယ်ဒီမှာ privacy ကိုကန့်တဲ့ဖို့အတွက်ဖရန့်စ်ရဲ့နေရာကိုနှိမ့်လိုက်ပါဒီနေရာမှာကျွန်တော်တို့ပပ်လက်ဆိုရင်မိတ်ဆွေတို့တည်တဲ့အချိန်မှာအားလုံးပပ်လက်ကျွန်တော်တို့ပုံလေးအားလုံးပပ်လက်နေရာမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာမူရင်း origin and default နဲ့ friend ကိုရေးထားတာဖြစ်ပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့မမြင်စေခြင်းတဲ့သူကိုမမြင်ရအောင်ဆိုရင်အဲ့အဇက်ဆိုပြီးတော့ဒီနေရာလေးကိုနှိမ့်လိုက်ပါခင်ဗျာအဲ့ခါမှာကိုမမြင်စေခြင်းတဲ့မိတ်ဆွေအားလုံးကိုဒီဘက်ဒီမှာကျွန်တော်တို့ဒီပုံစံမျိုးဒီအနီလေးတွေပြထားတာကျွန်တော်မမြင်စေခြင်းတဲ့သူတွေဖြစ်ပါတယ်ခင်ဗျာဒါစမ်းသပ်ပြီးလို့ပြထားပါတော့ ดาวเปลี่ยนพ่นไปมั้ยส่วนนี้ဒီဘက်ကအနီလေးတွေကိုကျွန်တော်တို့ဖွင့်ပြရမှာဖြစ်ပါတယ်အကြိမ်မမြင်စေခြင်းတဲ့ပုံကိုယ်တွေကိုမမြင်ရအောင်လုပ်လို့ရပါတယ်နောက်တစ်ခုကကျွန်တော် my story ဆိုတဲ့နေရာကိုသွားပြီးတော့မိုင်းစတိုရီမှာလည်းကျွန်တော်တို့ကန့်တက်လို့ရပါတယ်ခင်ဗျာအဲဒီနေရာမှာ create story ဆိုတဲ့နေရာရှိပါတယ်အဲ့ဒါလေးကိုမိတ်ဆွေနေရာမှာဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့လည်း my day တင်ပူးကြမှာဖြစ်ပါတယ်ဆိုတော့ပြောသလိုပဲကျွန်တော်ဒီမှာပုံလေးတစ်ပုံကိုကျွန်တော်တင်ကြည့်မှာဖြစ်ပါတယ်ဒီပုံလေးကိုတင်မယ်ဆိုရင် ကျွန်တော်တို့ဒီမှာရွေးလိုက်ပါဒီနေရာမှာကျွန်တော်တို့ privacy ဆိုတာရှိပါတယ်ခင်ဗျာမိတ်ဆွေတို့သတိထားရင်နေရာမှာဖြစ်ပါတယ်ဒီအောက်မှာပါဒီ privacy ကိုကျွန်တော်တို့ရွေးရှယ်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ default အနေနဲ့ mixway friend only your facebook friends ဆိုတဲ့နေရာမှာထားပါတယ်အဲ့ဒါကိုကျွန်တော်တို့ကမမြင်စေခြင်းတဲ့လူတွေမမြင်ရအောင်ဆိုလို့ရှိရင်ဒီ story ကိုကျွန်တော်တို့ဟိုက်မမြင်စေခြင်းတဲ့လူတွေမတွေ့ရအောင်ကျွန်တော်တို့ဖွင့်ထားလို့ရပါတယ်ဥပမာအားဖြင့် တယောက်ကိုကမမြင်စေခြင်းဘူးဆိုရင်ဒီမှာဒီလိုဒီဘက်ကမှန်ချက်ကလေးကိုဒီလိုလုပ်ပြထားလို့ရပါတယ်ကျွန်တော်ဒါဟိုနမူနာလုပ်ပြရင်မှာမြေသူ့ပေါ်မှာကျွန်တော် hype လုပ်ချင်းတော့မရှိပါဘူးခင်ဗျာဒါပေမဲ့မိတ်ဆွေတို့ကကိုမမြင်စေခြင်းတဲ့သူတွေကိုမမြင်စေခြင်းဘူးဆိုလို့ရှိရင်ဒီဘက်ကမှန်ချက်ကလေးတွေကိုဒီလိုပြသွားမှာဖြစ်ပါတယ်ပြန်ဖြေမယ်ဆိုရင်လည်းဒါလေးတွေကိုပြန်ဖြေလိုက်လို့ရပါတယ်ခင်ဗျာအဲဒီမှာတန်ငယ်ချင်းကိုစားတဲ့တန်ငယ်ချင်းကိုမတူဆိုရင်လည်းဒီ subscribe နေရာလေးမှာ ကိုတန်ငယ်ချင်းကိုမမြင်ခြင်းနဲ့လူရဲ့နာမည်ကိုဥပမာရှာလို့ရပါတယ်ဒီလိုရှာလို့ရပါတယ်ပြီးရင်မမြင်စေခြင်းဘူးမတွေ့စေခြင်းဘူးသူတို့ကိုရှမ်းလိုက်ပြီးထားခြင်းမယ်ဆိုရင်တဘောကဒီဘက်ကမှန်ချက်လေးတွေပေးလိုက်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကနမူနာပြတဲ့အတွက်ကြောင့်လုံးမပြတော့ပါဘူးခင်ဗျာဟုတ်ကဲ့ဒီပုံစံမျိုးအတိုင်းပဲမိတ်ဆွေကဒီမှာဒီ post လေးတစ်ခုကိုတင်မယ်ဆိုလို့ရှိရင်ကိုမမြင်စေခြင်းတဲ့သူတွေအားလုံးကိုမမြင်ရအောင် လုပ်ပြီးတော့ကျွန်တော်တို့ဒါကို post လုပ်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့အဖိုးကတော့ကျွန်တော်ဒါလေးကိုဝင်မျှလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေကြပါစေ